ဒါတို့ဤမိမလိုက်လိုရပါတော့เนาะဒီချစ်ချင်နှူးပြီးရဲ့နောက်ပိုင်းမှာဖြစ်ပေါ်လာတဲ့ခံစားချက်ကိုအရင်အရင်အရေးကြီးရဲ့လို့ခံစားရကြပါတယ်အဲ့ဒါကလည်းရောရောပုံတို့ကိုအထူးတလဲကိုထုတ်မပြောဘူးဆိုရင်တော့မပေါ့เนาะ so why အဲ့ဒါဘာဖြစ်လို့လဲဆိုလို့ရှင်ပေါ့เนาะအမျိုးသမီးတွေကဒီချစ်တွန်းတဲ့ကိစ္စကိုပေါ့เนาะသူတို့ရဲ့ရမတ်ကိုဖြည့်ဆည်းဖို့အတွက်ကိုလှုပ်ဆောင်တဲ့အရာလို့သဘောမထားဘဲနဲ့ပေါ့เนาะသူချစ်ရတဲ့သူနဲ့သူနဲ့ချားမှာဒီခနာကိုချင်းတူတူနှီးနှောဖလဲပြီးတော့ပေါ့เนาะချစ်ချင်းတင်ကြတာတွေပေါ်ပြတယ်စိတ်လှုပ်ရှားစရာကောင်းတဲ့ချစ်ချင်းတွေကိုနှီးနှောဖလဲတယ်လို့တွေ့ရတဲ့အတွက်ပါမျိုးသားဘက်ကနေပြီးတော့အဲ့ကိစ္စပြပြချင်းမှာပေါ့အိပ်ပျော်သွားတာလို့ဒါမှမဟုတ်လို့ရှင်လဲဖုန်းကပဲတော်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 သုံးနေတာလို့စသဖြင့်ပေါ့နော်အဲ့လိုတခြားဟာတွေကိုပဲအာရုံစိုက်ပြီးတော့ဖို့ဖတ်ထားပေးရတော့ချင်းလာနူရွရွလေးနန်းလိုက်တာပါညာအဲ့လိုလုံးမပြောဘူးဆိုလို့ရှင်ပေါ့နော်တော့မပြောဘူးဆိုလို့ရှင်တော့မှသူတို့စိတ်ထင်ရတယ်ပြောအော်သူကအဲ့လိုလုပ်တာသူကခဏကိုလိုချင်လို့ပဲလုပ်တာလားဒါမှမဟုတ်လို့ရှင်သူကမချစ်တော့လားအာသူ့ဆန္ဒဖြည့်ဆည်းဖို့တပ်ပါညာပေါ့နော်အဲ့လိုတွေးမိပြီးရောပေါ့နော်အဲ့လိုစိတ်မကောင်းဖြစ်တတ်ကြပါတယ်ဆက်ဆက်ဘလော့ကိုအများရန်ကြည့်ရတွေ့ဆိုလို့ရှိရင်ဆက်အများရန်ပြောနေအောင်ဒေထားမိမှာပါဟိုပြီးတော့ရဆိုလို့ရှိရင်တော့မှာပေါ့နော်ဒီကောင်မလေးကိုဖတ်ထားပေးတာတို့ဒီညင်ညင်သာသာလေးသူ့ကိုနမ်းပေးတာတို့သူ့အာရုံစိုက်တာပေါ့အနည်းဆုံးတော့၄-၅မိနစ်လောက်တော့လုပ်ပေးပါလို့ဆက်ကပြောချင်ပါတယ်နောက်မှလို့ရှိရင်လည်းအဲ့လို၄-၅မိနစ်အတွင်းမှာသူ့ကိုဖတ်ထားပြီးရောပေါ့ခုနအဲ့ချိန်တော့ဘလော့ကန်ကမင်းဘလော့ထိစစ်စစ်ကြားပြီးရောမင်းဘလော့ထိဘလူးဖြစ်တာညာလို့ဖြစ်တာဆိုပြီးအဲ့လိုပြောပြရဆိုလို့ရှိရင်လည်းကောင်မလေးဘက်ကလည်းအဆင်ပြေရပေါ့နော်တင်မက်ကလည်းအဆင်ပြေနေပြီးတော့မှာပါအဲ့ဒါအပြင်မှာနောက်ထပ်တင်လို့ရနိုင်တဲ့ကောင်းကျိုးတစ်ခုကဘာလဲဆိုလို့ရှင်ပေါ့နော်အဲ့လိုတင်ကချီယူစကားတွေပြောပြရဆိုလို့ရှင်ကောင်မလေးကတင်နဲ့အဲ့လိုဆက်ဆံရတဲ့ဟာကိုပို့ပြီးတော့သဘောကျပြီးတော့နောက်တစ်ခါလေအဲ့လိုဖြစ်ချင်တဲ့ဆန္ဒရှိလာမှာပါဒါမှမဟုတ်ဘဲနဲ့ပေါ့နော်အများနဲ့ပေါ့နော်ဟောခဏကိုပဲနှိုးချင်လို့ပါသူကဟိုတိတ်ပြီးတော့မချစ်ဘူးလားတကယ်တော့ပဲငါ့ကိုဟိုဖြစ်နေရလားဆိုပြီးအဲ့လိုအတွေးဝင်သွားရဆိုလို့ရှင်မင်းကလေးတို့ဒီသဘာဝအလျောက်ပေါ့နော်သူတို့မသိစိတ်ထဲအိုးပေါ့နော်အဲ့မျိုးသားနဲ့ဟိုကဖြစ်ဖို့ပေါ့နော်တိတ်ပြီးခွင့်မပြုတက်ချင်ကြပါဘူးအဲဆက်ပြောရမယ်ဆိုလို့ရှိရင်ပေါ့နော်ဒီမင်းကလေးဘက်ကနေပဲအဲ့ကိစ္စလို့ခွင့်ညှင်းဆန်နေတာတို့ဒါမှမဟုတ်တိတ်ပြီးခွင့်ပြုချင်တဲ့အရာတွေတော်တော်များများပါပေါ့နော်ဒီ80ရာခိုင်နှုန်းလောက်ကမျိုးသားအဲ့တိုင်းပြီးသွားတဲ့အချိန်မှာပေါ့ဒီတိုင်းပစ္စလက်ခဲ့အပြိုဝါတော့တခြားဟိုပါအာရုံစိုက်နေပြီးတော့ကမာလေးဟိုအဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘာမှဟိုမဖြစ်တော့တဲ့အတွက်ပါခြားအဲ့တော့အဲ့လိုကိစ္စရေးပြီးသွားတဲ့အချိန်မှာဒီကမာလေးကိုချစ်ခင်ကြည်နာပြီးယူရပြီးတော့ပေါ့နော်အဲ့လိုစစ်ဖြစ်တဲ့စကားလုံးနေပြောပြဆိုလို့ရှိရင်ကောင်မလေးရဲ့စိတ်ထဲမှာလည်းအာရန်ကိုကြည်နဲ့ပြီးတော့တင့်မှုမှာဆိုလို့ရှိရင်လည်းကောင်မလေးကတင်းတော့ကြာပြီးတော့ကောင်မလေးကဘလို့ဖြစ်မဲ့ဆိုသူ့ဘက်က pressure လည်းခံလာပြီးတော့နောက်ချိန်အတွက်လည်းတင်းတို့တက်ကိုအချက်ဝင်ဝင်ပေါ့နော်ကောင်းတယ်လို့ဆရာပြောရင်းနဲ့ဒီ blog လေးကိုအဆုံးသတ်ပါတယ်ဆရာ blog လေးကိုကြည့်ကျင်နေဆိုလို့ရှိရင်ဆရာ YouTube channel လေးကို subscribe လုပ်ပေးခဲ့ဖို့မမေ့ပါနဲ့နော်နောက်ထပ် blog မှာပြန်လည်ဆုံတွေ့ပါမယ်ရှစ်ဆက်ဆက်ဖြစ်ပါတယ်အညော